Megon the best neighbor. Pine Muri, Tamburi, Mila, Megun, Maro, strict logical, low Varakmia. Ubama, General, you do a blow pine sign is where Megun be the 80 Mapida to a pine sign boom shoe solution. 0 low PPM. Low 0 low P like be solution. A general, you do a machine solution, Tamu blowless with Megun and Museum Robo. I don't know Ruba. January, Tambo, Mimia, she's in the Isurania, Dwame. You skip logic payment, additional teme, national clause teme, about maternal general, you do a minia pine sign the Israel how we may, we value no greater than or equal to 1. And there's not the Kaunshi Mave, not the general pine sign the Israel, the Kaunshi Mave, the Migo, Mimia, it was on Ruga, the Mil Mane, I paid a hope to do Lusaka seed look up my pare. ကျွန်တော်တို့မေးတဲ့မေးခွန်းပေါ့နော်ဒီနောက်တစ်ခုထပ်ပြီးတော့စမ်းကြည့်မယ်ပေါ့နော်ကျွဲနွားတွေမြီးတွေရဲ့တန်ဖိုးပေါ့မြီးတွေရဲ့တန်ဖိုးကိုကြည့်မယ်အဲ့တော့ဒီမှာ skip logic ကိုသွားမယ်သွားပြီးတော့မြီးအရေးအတွက်မြီးများပိုင်ဆိုင်တဲ့နည်းဆိုတဲ့မေးခွန်းမှာ greater than or equal 1လို့ဖြေမှာဒီမေးခွန်းကိုမေးမှာဖြစ်ပါတယ်ကျွန်တော်တို့လှုပ်ထားတာမှန်မှန်ကိုသွားပြီးတော့ဒီ preview မှာကြည့်ကြည့်အောင်ခင်ဗျဟုတ်ကဲ့ကျွန်တော်တို့ပေါ်လာပြီဆိုလို့ရှိရင်ဒီမေးခွန်းကိုကျွန်တော်တို့သွားကြည့်မယ်ဒီမှာအရေးအတွက်ပဲမိထားတွေ့ရပေါ့နော်ဟိုတန်မိုးတွေမိတာပြောဒီမှာဆိုတန်မိုးပေါ်နေသေးတယ်ပေါ့ဒါကျွန်တော်တို့မလုပ်ရသေးတော့လှုပ်ထားပြီးတဲ့နေရာတွေကိုနှစ်ခုကကျတော့တန်မိုးတွေမပေါ်တော့ကြောက်ဆိုဒီနေရာမှာ0ပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့တန်မိုးမမီးတော့ဘူးပေါ့နော်တန်မိုးဘယ်လောက်ဆိုတော့ကျွန်တော်တန်မိုးမမီးတော့တကယ်လို့ဒီနေရာမှာကျွန်တော်တို့က1တကောင်တော့ရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့တန်မိုးဘယ်လောက်လဲဆိုတဲ့မေးခွန်းကပေါ်လာမှာဖြစ်ပါတယ်တန်ဖိုးပေါ်လာတယ်ဒါကြောင့်မို့လို့တသိန်းဆိုနော်ညလေး9လုံးပေါ့ညလေးလုံးထည့်ဒီလိုမြည်အရေးအတွက်0လို့တကောင်းမှမရှိဘူးလို့ပြောလို့ရှိလို့ရှိရင်ဘယ်လောက်တန်လဲတန်ဖိုးဘယ်လောက်ရှိလဲလို့မျိုးဆိုရင်မေးခွန်းဒါမမေးသေးဘူးမမေးလာပါဘူးတကယ်လို့ကျွန်တော်တို့နေရာမှာ1ကောင်းရှိတယ်လို့မေးလိုက်လို့ရှိရင်တန်ဖိုးဘယ်လောက်ရှိသလဲဆိုတဲ့ဟာပေါ်လာမှာဖြစ်ပါတယ်ပေါ်လာပါပြီဒီအောက်မှာရှိတဲ့စိတ်တို့တိုးတို့ချက်တီဘဲတွေကိုလည်းအဲ့ဒီပုံစံအတိုင်းပဲသွားပြီးတော့ logic pattern ထည့်ပြရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ0တွေထည့်လိုက်ပြီဆိုလို့ရှိရင်သူကလုံးဝလာပြီးတော့မမေးတော့ဘူးတန်ဖိုးတွေမမေးတော့တကယ်လို့တန်ဖိုးတွေတစ်ခု1ထည့်လိုက်မှဆိုလို့ရှိရင်တန်ဖိုးတွေလာမေးပြီဖြစ်ပါတယ်အဲ့ဒါဆိုကျွန်တော်တို့လှုပ်ထားတဲ့ form ကမှန်ကန်ပါတယ်မေးခွန်းနံပါတ်73ကကျတော့ household rooster ဖြစ်တယ်ပေါ့နော် rooster ဖြစ်တဲ့အတွက်တူးချင်းစီကိုအိမ်မှာလူ10ယောက်ရှိလို့ရှိရင်10ယောက်လုံးကိုအတိုင်းပညာအသက်ကိုသူကမေးသွားမှာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်တို့ကထပ်ခါသွားတဲ့ rooster လုပ်ရမယ်ပေါ့နော် rooster လုပ်ပေးရမယ်အဲကြောင့် rooster လုပ်လို့ရအောင်လို့ကျွန်တော်က group ဖွဲ့ပေးထားတာဖြစ်တယ်အဲ့တော့ဒီ group တစ်ခုလုံးကိုကျွန်တော်တို့ကထပ်ခါရှိရင်ရှိတဲ့လောက်မေးလို့အိမ်မှာလူကြီးရှိရင်ရှိတဲ့လောက်မေးလို့ရအောင်ဖြစ်လို့အတွက်ကျွန်တော်ကဒီနေရာမှာ repeat this group if necessary ဆိုတဲ့ဟာကိုရွေးပေးရမှာဖြစ်ပါတယ်ကျန်တဲ့နေရာတွေမှာရွေးပြမလို့ဘူးဒီနေရာမှာတစ်ခုမှာတော့ဒီ repeat this group ဆိုတာရေးရမယ်ဘာဖြစ်လို့ဆိုတော့ roster ဖြစ်နေလို့ပါကျန်တဲ့မေးခွန်း14 15 16ကိုလည်းကျွန်တော်တို့ preview ကြည့်ရအောင်ခင်ဗျမေးထားတဲ့မေးခွန်းတွေကိုကျွန်တော်တို့ preview ပြန်ကြည့်မယ်ပေါ့နော်ဥပမာဆိုကြပါစို့အလုပ်ကျွန်တော်ဒီမေးခွန်းတွေကဒီကောင် household rooster ဖြစ်သွားပြီပေါ့နော်ဥပမာကျွန်တော်ဖြေပြမယ်ဒီမှာဆိုတော့သားသမီးဖြစ်တဲ့အသက်က25နှစ်ဖြစ်တဲ့အမျိုးသားလောကကိုပိုင်အလုပ်မူလာတန်းရွှေပြောင်းလုပ်သားဟုတ်တယ်
နောက်ထပ်သားတစ်ယောက်ရှိသေးနောက်ထပ်သမီးတစ်ယောက်ရှိသေးဆို plus sign လုပ်လိုက်လို့ရှိလို့ရှိရင်ဒါနောက်တစ်ခုထပ်ပြီးပေါ်လာမှာဖြစ်တယ် plus sign လုပ်လိုက်လို့ရှိရင်ခုနကအပေါ်မှာတစ်ခုလိုပဲဒီမှာနောက်တစ်ခုထပ်ပြီးတော့ပေါ်လာတယ်ဒါက tablet မှာလုပ်လို့ရှိရင်လည်း tablet မှာအဲ့ဒီပုံစံတိုင်းပဲပေါ်လာမှာဖြစ်တယ်မျိုးစုံဖြစ်တဲ့နေသားပညာရေးချင်းပွဲရဟုတ်ပါ plus sign လုပ်လိုက်မယ် plus sign လုပ်ထပ်ပြီးပေါ်လာမယ်မရှိတော့ဘူးဆိုလို့ရှိရင်တော့ပြန်ပြီးတော့ minus sign ကိုပြန်နှိပ်ပေးရမှာဖြစ်တယ်အဲ့လိုနော်ဒီမြေကုန်းကကြတော့အမှသဘောတူတယ်အလုံးများတယ်သဘောတူတယ်သဘောအလဲလက်ပဲမတူတယ်ယူတော့ပေးလို့ရတယ်ဖြစ်ပါတယ်ပြီးတော့ choice မှာလည်းကျွန်တော်တို့၅ခုတော့ရှိတယ်ပေါ့လျှက်စစ်ကိုယ့်ရဲ့အခက်အခဲတွေပေါ့နော်အရေးကြီးဆုံးအခက်အခဲတွေကိုလျှက်စစ်မျိုးမရရှိမှုကိုရွေးမယ်ဒီမှာလည်းလျှက်စစ်မျိုးမရရှိမှုရွေးမယ်ဦးစားပေးနေနဲ့ရွေးမယ်ဆိုရင်ရွေးလို့မရဘူးပေါ့နော်နှစ်ခုတော့ထက်လို့မရဘူးတခြားပေါ့လမ်းမကောင်းတဲ့ကိစ္စကိုရွေးလို့ရတယ်ဆိုတော့ရွေးစရာနှစ်ခုရှိတယ် electric ကျူလောင်ကျူတွေကြတော့ရိုက်ထည့်စရာမလိုဘူးကိုက online မှာ internet မှာလုံးနေတက်လန့်နေဆိုလို့ရှိရင်ကိုရိုက်နေတဲ့နေရာကိုဖော်ပြပေးမှာဖြစ်ပါတယ်ဒါပေမဲ့ connection ကောင်းဖို့လိုတော့ဖြစ်ပါတယ်ကျေးဇူးတင်စကားပြောရပေါ့နော်နောက်ဆုံးမှာဟုတ်ဒါတော့မေးခွန်းတွေကိုကျွန်တော်တို့ online မှာတိစောက်ကြည့်တဲ့ဟာဖြစ်ပါတယ်ကျွန်တော်တို့နောက်ထပ် logic တစ်ခုကကြတော့เนาะဒီမှာအသက်ကိုဖော်ပြပါကျွန်တော်တို့မေးမဲ့လူကအသက်16နှစ်အောက်ကိုမမေးစေချင်ဘူးဆိုလို့ရှိရင်ကျွန်တော်တို့က validation criteria သွားပြီးလို့ရပါတယ်ပေါ့နော်ဒီဖြည့်မေးခွန်းကိုဖြည့်မဲ့သူကကြတော့ age မှာကြပါစို့ greater than or equal greater than 18ဖြစ်ကြမယ်နောက်ထပ်ပြီးဟိုအတူပေးမယ်အဲ့ဒါကြတော့ less than or equal 99တက်69နှစ်ထက်ကျော်လို့ရှိလို့ရှိရင်ဒီမေးခွန်းကိုမမေးတော့ဘူးအသက်18နှစ်ထက်ငယ်ရင်လည်းဒီမေးခွန်းကိုမမေးတော့ဘူးပေါ့နော်ဒီမျိုး logic တွေကျွန်တော်တို့ထည့်သွားပေးလို့ရတယ်နောက်တစ်ခုကကြတော့ဒီမှာပေါ့ဒီဘယ်ပြည်နေရလဲဟာမျိုးပေါ့နော်ဖြေဆိုသူကဘယ်ပြည်နေရလဲဆိုတဲ့ဟာကိုမဖြစ်မနေဖြေရမယ်ဆိုတဲ့ဟာမျိုးတွေပေါ့ဒီမှာ mondatory ပေါ့ require ဖြစ်သလားမဖြစ်လားဆိုတော့ yes လို့ဖြေရပြီးဒီမှာ yes လို့ပြရလို့ရှိရင်ဒီမေးခွန်းက skip လုပ်လို့မရတော့ဘူးကြော်လို့မရတော့ဘူးဖြေရမယ်ပေါ့ဒီမေးခွန်းဖြစ်ကိုမပေးခြင်းတဲ့မေးခွန်းတွေမှာလူမျိုးမဖြစ်မနေဖြေရမယ် yes no မေးခွန်းတွေလည်းထည့်သွားရင်ရပါတယ်မေးခွန်းနံပါတ်1မှာဒီ interview ကိုဖြေပေးနိုင်မလားမပေးနိုင်မလားဆိုတဲ့မေးခွန်းတစ်ခုရှိတယ်ပေါ့နော်အဲ့တော့တကယ်လို့ interview တဲ့လူကမဖြေပေးနိုင်ပါဘူးဆိုလို့ရှိရင်ဒီမေးခွန်းတွေအားလုံးကိုကြော်သွားရမှာလေနော်မေးခွန်းတွေအကုန်ကြော်သွားပြီးတော့ကျေးဇူးတင်ပါတယ်လို့ဆိုတဲ့စကားပေါ့ပြောရမှာပဲဖြစ်တယ်ပေါ့ဒါမှမဟုတ်ကျေးဇူးတင်ပါတယ်မပြောဘဲနဲ့ရတဲ့ပဲမဖြေပေးနိုင်ဘူးဆိုလို့ရှိရင်တော့မေးခွန်းတွေအားလုံးကိုကြော်ပလိုက်လို့ရတယ်ပေါ့နော်အဲ့တော့ဒီမှာပြောစရာရှိလာတာကငကိုတွေကမဖြေပေးနိုင်မမီးနဲ့ပေါ့လို့ပြောစရာရှိတယ်ပေါ့နော်ဒါမဖြေပေးနိုင်တဲ့လူကိုလည်းဘာလို့ဒီထဲမှာကိုယ့်ရဲ့ data ထဲမှာ entry လုပ်တယ်လဲဆိုတော့ကိုယ့်ရဲ့စာပေးပေါ့နော်ဒီ research ကိုဘလောက်လောက်က response လုပ်ပြီးတော့ဘလောက်လောက်ကညင်းပယ်လဲဆိုတော့ပြီးဖို့တဲ့ response rate ကိုပြီးဖို့အတွက်ဒီမေးခွန်းကိုထည့်တာဖြစ်တယ်နောက်ပြီးဒီမေးခွန်းမှာကျတော့ constant ပြောခဲ့သလိုပဲ constant ပေါ့နော်ဖြည့်တဲ့သူတွေပဲသဘောတူညီမှုကိုယူထားတယ်ဆိုတာကို general data protection အနေနဲ့ယူတာဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမေးခွန်းမှာအဲ့တော့ skip ဘတ်ပေးကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမေးခွန်းမှာအပေါ်ကဖြေနိုင်ပါတယ်ဆိုတဲ့မေးခွန်းကိုရွေးလို့ရှိရင်ဒီမေးခွန်းကိုဖြေပါ display လုပ်လို့ရတယ်ပေါ့ဒါပေမဲ့အဲ့လိုလုပ်လို့ရှိရင်အရန်ကိုကြာလုံးအကြီးကျွန်တော်တို့အဲ့လိုမကြာအောင်လို့ကျွန်တော်တို့ကရှိသမျှမေးခွန်းတွေအကုန်လုံးတော်တော်များများကိုgroup တွေထည့်လိုက်မယ်ပေါ့နော်အဲ့ group တွေထည့်လို့ရှိရင်တော့ group ကို skip လုပ်ခိုင်းလို့ရှိရင် group အကုန်လုံးကိုသူက skip လုပ်တော့မှာဖြစ်တယ်ကျွန်တော်တို့ group ကို group ဖွဲ့မယ် group ဖွဲ့ပြီးတော့ group ကို skip လုပ်မယ်ပေါ့နော်ဒီမေးခွန်းမှာဆိုကြပါစို့ဒါ group ဖွဲ့ဖို့အတွက် click control နှိပ်မယ် control နှိပ်ပြီးတော့ဒီ click နှိပ်မယ် control နှိပ်မယ် click နှိပ်မယ် control နှိပ်မယ် click နှိပ်မယ် control click
ပြီးတော့ဒီကောင်တွေကိုဒါထည့်လိုက်မယ် group ဖြစ်သွားမှာ group တစ်ခုဖြစ်သွားမယ် group 1လို့ပဲပေးလိုက်မယ်နော်လို့ group ဒီမေးခွန်းကိုကြတော့ဒီမေးခွန်းဒီနားမှာလာရှုပ်လို့ဒီမေးခွန်းဒီထဲထည့်လိုက်မယ် question group တဲ့မေးခွန်းကိုဒီမေးခွန်းနံပါတ်3ကိုဒီအောက်မှာတစ်ခါတန်းထည့်လိုက်မယ် group တွေဝင်1 group တွေထည့်လိုက်မယ်ဟိုကလောက်ထားမယ် house လောက်ထားမယ်ပြီးတော့ဒီမေးခွန်းတွေကိုလည်းကျွန်တော်တို့ group တွေကိုဆွတ်ထည့်လိုက်မယ်ထည့်လိုက်မယ်ပြီးလို့ရှိရင်ဒီနှစ်ခုတို့3ခုပြန်ပြီးတော့ group လုပ်လိုက်မယ် group လုပ်မယ်ကောင်းရှင်းရှင်းလင်းလင်းပဲဒီ group တွေကိုဆွဲထုတ်လို့ရတယ်ဆွဲထည့်လို့ရတယ်เนาะတကယ်လို့ခုနဒီလိုဝင်သွားပြီဆိုလို့ရှိရင်ဒီ group ဆွဲထုတ်ချင်တယ်ဆိုလို့ရှိရင်ဒီ group ဆွဲလို့ဆွဲအပေါ်ဆွဲတင်လိုက်လို့ရတယ် group ကိုဆွဲထုတ်လိုက်လို့ရတယ်ဒီကုန်းကိုဆွဲလိုမျိုး group တဲကို question ကဝင်သွားပြီဆိုလို့ရှိရင် group ကိုဆွဲထုတ်လို့ရတယ် question ကိုလည်းဆွဲထုတ်လို့ရတယ်ပေါ့နော်ဒီ group ကိုဆွဲထုတ်ချင်တယ်ဆိုဒီကောင် drop လုပ်လိုက်ပြီးတော့ drop လုပ်လိုက်လို့ရတယ်ဒီ group ကထွက်သွားလိမ့်မယ်ပေါ့နော်ဆိုပြီးဒီကောင်ကို group 2လုပ်ပေးလိုက်မယ်group 1ပေးထားတယ်ဒီ group 1ကို group 1အောက်ကြပါရတဲ့အပြန်တင်မယ် group 1ပြန်တင်မယ်ဒီ group 2တိုင်းထားမယ်ကျွန်တော်တို့အဲ့တော့ group 2တွေကို skip pattern ပေးမယ်ဒီမှာ skip pattern ပေးမယ်တော့ချစ်လုပ်မယ်မိကုန်းပေါ့နော်ကျမတို့ဖြည့်ပေးနိုင်မလားဆိုတဲ့မိကုန်းကိုပေးလို့ရှိရင်ဖြည့်ပေးနိုင်ပါသည်လို့ရွေးမှာဒီမိကုန်းကို display လုပ်မယ်ဒီ group လည်းအဲ့လိုပဲဖြည့်ပေးနိုင်မလားလို့မေးမယ်ပြီးတော့မှ group ကိုကျွန်တော်တို့ display လုပ်မယ်ပေါ့နော် group number 1ကိုဖြည့်ပေးနိုင်ပါသည်ဆိုတော့မှဒီ group က display လုပ်မယ်တော့မှလည်းအဲ့လိုပဲလုပ်မယ်ထည့်မယ်ဖြည့်ပေးနိုင်ပါဒီလို့ပြောမှဒီ group ကို display လုပ်မယ်အခုကျွန်တော်တို့အဲ့ဆိုလို့ရှိရင်ပြန်ပြီးတော့ preview လုပ်ကြည့်အောင်ပြီးဒီမှာမေးခွန်းပေါ်လာပြီပေါ့နော်ကျွန်တော်တို့ preview လုပ်တဲ့မေးခွန်းပေါ့ဒီမှာခုနကျွန်တော်တို့ group လုပ်ပြီးတော့ skip ပေးထားတဲ့အတွက်မေးခွန်းတွေအကုန်လုံးတော့ပေါ်မနေတော့ဘူးเนาะမဖြည့်ပေးနိုင်ပါဆိုလို့ရှိရင်မေးခွန်းကပြီးသွားပြီပေါ့ဆက်ပြီးဖြည့်ကြအောင်လို့တကယ်ကျွန်တော်တို့ကဖြည့်ပေးနိုင်ပါတယ်လို့ပြောလို့ရှိရင်မေးခွန်းတွေပေါ်လာရမယ်ပေါ့နော်အခုကျွန်တော်ဖြည့်ပေးနိုင်ပါတယ်ဆိုတော့ကိုနှိပ်ကြည့်မယ်ဆိုတော့ဒီမှာမေးခွန်းတွေကျွန်တော်တို့ပေါ်လာတယ်ပေါ့နော်ဒါတော့ဒါ skip logic ပေးတဲ့ဟာဖြစ်ပါတယ်မေးခွန်းတွေတိဆောက်လို့ပြီးသွားပါပြီဖြစ်ပါတယ်ကျွန်တော်တိဆောက်ခဲ့တဲ့မေးခွန်းတွေကတော့ဒီမေးခွန်းတွေဖြစ်ပါတယ်ဒီမေးခွန်းတွေကို link ပေးထားပါတယ်အောက်မှာ link မှာသွားယူလို့ရပါတယ်ကိုယ့်ဘက်ကိုစမ်းကြည့်လို့ရပါတယ်မေးခွန်းတွေအတိုင်းဒီ online မှာတိဆောက်ခဲ့တာဖြစ်ပါတယ်